ရခိုင်သူရခိုင်သားအပေါင်းအားလုံးသာလီကြပါရခိုင်ဘာသာရေဒီယိုစီစဉ်ကနေကြိုဆိုပါရယ်အင်းနေ့အစီအစဉ်မှာအစီအစဉ်မှုအပရိုက်ကျွန်တော်မျိုးထွန်းကဆရဝလာဖို့ဖရိုက်ပရိကတတော်တိကိုကျွန်တော်နဲ့အတူမတ်ဆော့ရှောင်းမေကတံပရာပီလာဖို့ဖရိုက်ပါရယ်ဒီနေ့ထုံလုံးဖို့တတော်တိကတော့ခါမော်ဒုခရိုင်ပညာရေမုံဓာတ်ထုတ်ခင်ရရဲ့အတော်အသီးဆုံးလာပါရယ်လူဝမုံကိကရီဦးစီးဌာနကထုတ်ပြထားရယ်ယာယီခရီလခွန်ကဲနဲ့လရယ်ဟိန္ဒူအမျိုးသားတီဒန်ငွေဆောင်နေရပြီးကမအုံမှုမှာစီဆိုင်ရော့ရဲ့အသားခောက်စီကျော်အရေအမျိုးသားတယောက်ကိုစိုက်ကောက်စီတက်ကဖန်စီလာရီတတော်နဲ့တီကိုပိတ်ထားရတော့စိုက်တွေမှာအဝိတော်တာကုတ်သူစာမေးပွေးလာဖွေပြီးကြောင်းသားကြောင်းသူတီမှာနေရဲပယ်ဖို့အခါခေးဖိုင်နေကြရတဲ့တော်တီကိုထုံတော့ပြလာဖို့ဖိုက်ပါရင်ရောနောက်ပိုက်မှာတော့ခါရခိုင်ပြည်မှာစိုက်ကောက်စီတက်ကစီဝါတီယူခွန်တီကိုပိတ်ထားစွန်နဲ့ပဲ့တယ်လို့ရခိုင်ဝါရောနိုင်ငံရေးသမားတူဦးဖိုက်သူဦးဦးဖေတဲ့နဲ့စာသွေမိမဲထားစော်တီကိုထုံတော့ပြလာဖို့ဖိုက်ပါရင်အခုအရှင်ကစားပြီးကမော်ဒုခရိုင်ပညာရေမုံဓာတ်ထိုးသက်ဖက်ခင်ခါရရတဲ့တော်ကိုကိုမျိုးထွဲကစားပြတော်ပြပြလာဖို့ဖိုက်ပါရင်အကျွမ်းကဆော့ရှော်မီဖိုက်ပါရင်ရခိုင်ပြည်မှာဒေါက်ခရိုင်ပညာရီမှုဒေါက်တာမွန်မွန်ဆဲမှာဩဂုတ်လ2ရက်နေ့ညစာဘက်9:00နာရီလောက်ကဒေါက်ထုတ်တန်တာတိနဲ့သီဆုံးလာရီလို့သိရပါတယ်ပညာရီမှုဒေါက်တာမွန်မွန်ဆဲမှာပညာရီယုံကသူ့အခက်မှာတယောက်တည်းဟိတ်နေတဲ့အခါဒေါက်ထုတ်ခန္ဓာရီတော့လိုက်ဖော့နဲ့မျက်နာတိမှာဒန်နာရာဟင်ခိုင်ပရိကမောက်တော့ဆေးရုံမှာစီကုသမှုခဏညသီဆုံးလာစွာဖိုက်တယ်လို့မောက်တော့မလို့ကပညာရီဝန်ထမ်းတယောက်ကပြောပါတယ်ယနေ့ကဒေါက်တာမွန်မွန်ဆဲမှာဥပုပ်ဆုံးလို့ကြောက်ကအပန်းအခန်းထဲမှာတယောက်တည်းဟိတ်နေတဲ့အခါဆိုင်ကိန်းနဲ့လူသွေးရောက်ရောက်လာပြဒါနဲ့ထိုးသဲလာစွာဖိုက်တယ်လို့မောက်တော့မလို့မှာသတန်းတိတ်ထွက်ပေါ်နေပါတယ်ဇာကရောအခုပဲပညာရင်းမှုကိုသဲဖက်တဲ့ဆိုစောက်ကိုမသီရတွေပါသဲဖက်တွေသူတိကဇာသူတို့လဲဆိုစောက်ကိုလေအခုအရှင်တိမသီရသီလိုလေမဟုတ်တော့မလို့ပညာရင်းဝင်ထက်အသေးဝဲက property ကြီး rate တွေကလေရခိုင်စားနဲ့ပတ်သက်လို့တစုံတရာထောက်ပွားပရော့ဆိုစောက်မဟင်းသေးပါဒေါက်တာမမဆဲမှာရန်ကုန်တိုက်ဒေသကြီးကမာရောမလို့နေမှာနေထိုင်သူ property ကြီး2022ခု၌ဇွဲလာ14ရက်နေ့မှာမဟုတ်တော့ခရိုင်ပညာရင်းမှုအဖိုက်တာဝန်ကျလာစွာဖတ်တယ်လို့ဆိုပါတယ်ဆရာမကြီးမှာဘာသာတရာကောက်ချက်သူတရား property ပါလောင်းအောင်ငွေသားတိနဲ့ဆားဆန်စွာမလေးအဆောင်ပြေသူ property ပြန်ဆောင်ဖော်လာရာကပြန်ပွေးဆွေခံခါရရီဆရာဆရာမတို့လွဲမောက်ဖို့ကိစ္စမှာလေအစွမ်းကုန်ကရိုဇာခတ်သူဖိုက်တယ်လို့မောက်တော့မို့သူမို့သားများထောက်ပြန်ရှာမှာဖော်ပြထားပါတယ်ဒေါက်တာမမဆက်သီဆုံးချိန်မှာအသာ90ရှိုင်းနိုင်ဟင်းပြဖိုက်ပရိကြီးထောက်နဲ့ရှိတယ်မို့သူမို့သားတိနဲ့ဝန်ထမ်းတိလိုက်ပါပြအော်တိုဘာလ3ရက်နေ့မှာမောက်တော့မို့မှာသောင်းလိုခါရီလို့သိရပါတယ်ရခိုင်ပြည်လူဝမုံကိကရီဦးစီးဌာနကယာယီခရီလာဖို့ထုတ်ပြထားရီကနေခရီလာရီဟိန္ဒူလူမျိုးတိကိုခရီလာလာခွန်မရှိဆိုပြန်စိုက်တိမျိုးနေကြောက်တဲ့စိုက်စီရီကိမှာစိုက်ကောက်စီတက်ကတန်ငွေဆောင်ခိုင်းနေပြီလို့သိရပါတယ်မကရာသိန်းခေါ်ရာပိုင်ရတော်ကပုံနာကျောကနေစိုက်တိမျိုးမှာပူးနိုင်ငယ်သားကဲရှောက်ထားရီဟိန္ဒူလူငယ်တယောက်မှာလူဝမုံကိကရီဦးစီးဌာနကထုတ်ပြထားရီယာယီခရီလာလာခွန်ကဲနေပုံနာကျဲကိုအပရင်ကြောက်တဲ့စိုက်စီရီကိမှာစိုက်ကောက်စီတေဖေးဝန်တီကယော့ကဲနေခရီလာလာခွန်မရှိလို့ဆိုပြဲတန်ငွေဆောင်ခိုင်းရီတော်ငွေငါထောက်ပိခါရာရီလို့ဆွေမျိုးတော်စဲသူတယောက်ကပြောပါရင်ရခိုင်ပင်မှာဟိန္ဒူအမျိုးသား9000လောက်ရှိပြီးကသူတို့မှာနိုင်ငံသားစီစဲရီကဲကြိုက်ခွန်မရှိရတော့ဘူးနိုင်ငံသားကဲနဲ့ခရီးလာလာနေရပြီးကဘူးနိုင်ငံသားကဲမရှိရလူဒီမာတော့ခါခရီးလာဖို့ဆိုကေသားဆိုင်ရာမျိုးနေတီကယုံတီမာယာယီကဲရှောက်ထားရလို့သိရပါပြီစိုက်တဲ့မျိုးနေကြောက်တဲ့စိုက်စီရီကိမ်းမှာစိုက်ကောက်စီတဲဖေးဝန်တီကခရီးလာပေသူတီကိုနေမျိုးစုံနဲ့အနောင်ရှာပြီးနေပြီးကဟိန္ဒူလူမျိုးတီဆိုကေစားဆန်စိုးတီကကောင်းဆိုးရလို့လေရောဟိန္ဒူအမျိုးသားကပြောပါရင်ရခိုင်ပြည်မှာတကြောပင်တိုက်ပွေးတီဖိုင်လာပြီးနောက်မှာစိုက်စီဗီဂိတ်တီလေးပုံများလာပြီးကခရီးသည့်တီကိုလေအယောင်ကာထစိုက်စီမိမဲဆိုတီတွန့်ကျဲနေပြီလို့လေခရီးသည့်တီကပြောပါရင်မအုံမလို့ကမရောမစီမှာစိဆိုင်ရောက်နေတွေအသားခောက်စီကြွားတွေဥကြွားဘကိုစိုက်ကောက်စီတဖဲဝန်တီကအော်တိုဘာလ3ရက်နေ့မှာဖန်စီလာတွေလို့သိရပါတယ်အော်တိုဘာလ3ရက်နေ့မို့ထဆင်နာရီလောက်မှာစိုက်ကောက်စီတဖဲဝန်တီကစိဆိုင်ကနေလာတော့ဖန်စီခါစွာဖိုက်တယ်လို့မြန်မာတီကပြောပါတယ်ဇာကရော့အခုပိုင်စိဆိုင်ရောက်နေတွေအသားခောက်စီကြွားတွေလူကြီးတယောက်ကိုဖန်လာတွေဆိုစောကိုမသိရတွေပိုင်ဇာကိုယူလာတွေဆိုစောကိုလည်းမသိရသီးလို့ဆိုပါတယ်မအုံမလို့မှာလွန်ခါတွေရဲ့ပဲကလေးမအုံနဲ့ရဲ့ဂရုဏာအောက်ဆီဂျင်အခမ်းမေကုညင်ရဲ့အသံကအတွန်းရီမှုနဲ့ညင်ဖိုက်သူကိုစိုက်ကောက်စီတဖဲဝန်တေကဖက်စိခါရီပါကိုရောင်ဆုနဲ့ဒေါန်ထာဟောက်တယောက်ဖိုက်တီကိုဖုတ်သေးဟာကိုလေးစိုက်တဲ့နဲ့ရေပူပေါ့အဖွေတဖွေကဖက်စိခါပါရယ်စိုက်ရီတောက်မာနေရခိုင်ပြေမှာစိုက်ကောက်စီတက်ကဗရာဟိတလောက်ကိုင်နေသူတိအပါဝံတားကွာလှုပ်ရှားသူတိနဲ့အစိုးရဝန်ထမ်းတိကိုလေးဖက်စိနေရတော့အနည်းဆုံးလူပေါက်တရာနီပါဖက်စိခံထားရရလို့သိရပါရယ်ရခိုင်ပြည်မှာစိုက်ကောက်စီတက်ကကုန်းလဲရီလန်တီကိုပိတ်ထားရတော့စိုက်တင်မှုမှာအဝိတော်တာကတူစာမေးပွေးလာတော့ဖြေစုခါခဲ့တဲ့ကြောင်းသားကြောင်းသူတီမှာနေရဲမပယ်နိုင်ပြီးစိုက်တင်မှုမှာတောက်တော်နေခဲ့တယ်လို့သိရပါတယ်။စိုက်တင်မောက်တော့ကုန်းလဲရီလန်တီကိုပိတ်ထားရတော့စိုက်တင်ရရှဲဘွန်လန်ကနေမောက်တော့ကိုကိုအစီစီနဲ့ကိုလာဖို့စီစဉ်ထားပြီးကအထိုးပို့ပြောင်းဆောင်ထားပြီးလို့မောက်တော့မျိုးကစာမေးပွေးလာဖြေစုရဲ့ကြောင်းသားတယောက်ကပြောပါရင်အဝိတော်ဒုတိယအသုံးကြောင်းသားကြောင်းသူတီမှာအော်တိုဘာလာတရာနင်းကပေါ်စာမူဝေးပြီးဆုံးခပြဲဖိုက်ကလေးအခုအချိန်ထိနေရဲမပယ်နိုင်ပေအခါခေးပေါ့စုံနဲ့စိုက်တိမျိုးမှာတောက်တော်နေရရလို့လေရသီးတော်မူနီကစာမူဝေးလာဖေးဆိုရဲចောင်းသားတယောက်ကလေးပြောပါရင်အလာတူច
ကျောက်တော်မေပုံနဲ့ပေါတော့အပါဝံမော်ဘာမြူနီကကျောက်သားကျောက်သူအများအပြားမှာလေကားလဲတီကိုပိတ်ထားရတော့အိမ်မပင်ရာသိငယ်ပိုင်တရှူတီမှာလေကိုနင်းကိုဟန်နဲ့ပင်နေခဲ့တယ်လို့လေသိရပါတယ်အဝိသောဒုတိယအဆုံးကျောက်သားကျောက်သူတီမှာစတော်ဘလာ20ခါဝနင်းကပေါ်စာပွေးစားဖွေရပြီးကေအော်တိုဘလာတရာနင်းမှာပြီးဆုံးခါစောဖိုက်ကလေးစိုက်ကောက်စီတဲကကုန်းနဲ့ရီလဲတီကိုအကဲတဲမရှိပိတ်ထားရတော့အခုပတ်အိမ်မပင်နိ
ီကြီးစိုက်ကောက်စီတက်ကရခိုင်ပြည်မှာစီဝတီယူခွန်တီကိုပိတ်ထားစွန်နေပေတယ်လို့ရခိုင်ဝါရောနိုင်ငံရေးသမားတယောက်ဖိုက်သူဦးဦးဖီတဲ့နဲ့စားသွေးမိမဲထားစော်တီကိုထုံလုံးပြလာဖို့ဖိုက်ပါရီစိုက်ကောက်စီတက်ကရခိုင်ပြည်မှာကုန်းလန့်ရီလန့်တီကိုလွန်ခရဲအော်ကောက်လာကပေါင်အကဲသဲမဟိပိတ်ထားပြီကြီးဆန်အပါဝံရခိုင်သေးယူခွန်တီကိုလည်းပိတ်ထားရပြန်မကရာသိခံကလည်းစီဝသေးယူခွန်တီကိုပိတ်ထားရတော့အရှုံးမုန်နေတီမှာစီဝတီပရက်တောင်းနေပြီကြီးဝေဖို့ထားမလားရခိုင်နေဖိုက်နေရလို့သိရပါတယ်အခုပိုင်လူစားတီအတော့မဟိမဖိုက်လို့အဲ့ဒီစီဝတီကိုပိတ်ထားစော်ရီဇာကောက်ပါလေလို့ရခိုင်ဝါရောနိုင်ငံရေးသမားတယောက်ဖိုက်သူဦးဦးဖေသန့်ကိုစားသွေးမိတ်ကြီးရခါဦးဦးဖေသန့်ကအခုပိုင်ပြောပါတယ်ပထမခါတော့ရခိုင်တီပေးပို့ဆောင်မှုဒီတော့ဟာတင်ပါအဲဒီ NGO IONGO ပို့ပြီးတော့လေနေတဲ့ချင်းကိုအခုနေသောက်ပပြီးကိုမလုပ်ပါဘူးတော့ဟာတင်ပါအဲနောက်ပိုင်းမှာတော့ပိုလို့အဆူဆူမှတော့ဒီအခုချိန်မှာစီဝတ်နဲ့ပတ်သက်လို့ဒီကောင်းမပူဆောင်ပါအကြံလို့မြန်မာနေရာဆိုလေအငါပတုံးတိုက်နေချောင်းကိုစိတ်ပြေဆိုရင်ဖမ်းထားပါတယ်။ဒါရင်တော့ဒီလောက်လာတာကပုံကမဆက်သေးပါ။အဲဖီဝါကိုပိတ်ကန်ဆိုတာလူတီးရဲ့အသက်ကိုဟိုတတ်နေဆိုတဲ့အတူတူပါ။အဲလူတီးရှိခုခွန်းမအောင်အာရှိမဟိအောင်လူတီးကိုတမန်ရေချင်းကြီးတတ်နေတဲ့အတူတူပါ။အဲရင်စီဒီအနေနဲ့ကအလားကျွန်တော်တို့ဒီ ULA လက်ရှိကိုလောက်တော့ဖို့ဆိုရင်စိုးရင်ဘိနေပေတူဒီကိုဒုက္ခပိပံဖိုက်ကြဆပါ။အဲသူတို့နဲ့အဆံပေကတော့ ULA ကိုကိုဗစ်ကြီးကပဲထုတ်ပြီးသွား။သူတို့နဲ့အဆံပေကတော့ ULA ဘို့ရောင်းလို့မရပြီညာလူထုတီကိုအလာရဲ့ဖီဝဒီကိုဝင်ကွန်းတော်တော်ကွန်းဆောင်ဝကမပြီးချာ။အာချင်းနေပြောင်းလို့ဆိုရင်အလွန်လူအခွင့်အရေးကိုချိုးပေါက်အောင်လုပ်ပိုက်တယ်။အလွန်လူမဆန်တဲ့လောကဒီပဲဖိုက်ပါတယ်။ညာဂျိုးဆက်ဒီကနေနေဒီမှာခံစားနေရပါတယ်။ဒီကမလုံတော့ဖီဝဒီကြီးမဲအကြီးခံစားနေရပါတယ်။ညာကတော့မလုံတဲ့ကိစ္စလို့မှန်ပါဟုတ်ပါတယ်။စိုက်ပွေးတီဖိုက်နေတဲ့နေရာတီမှာတော့စီဝတ်သေယူကွန်တီနံကုစားမှုတီကိုမပိတ်ပါရလို့သဲမရှာတိဟင်ကလေးအလွန်တရာတိုက်ဝေးပရန့်ထဆောင်မဟုတ်ပေအခုရခိုင်ပြည်မှာဒီပဲစီဝတ်သေးခွန်တိကိုပိတ်ထရီသူတို့ရိရှာကဇာလို့ထံပါလေစီဝတ်ဒီကိုပိတ်ထရီချက်အလာဒီကုံတူစီဇန်မှုဒီကိုပိတ်ထရီချက်ဆဲရိခါဒီကိုကန်တတ်တူရီချက်အလုံးတို့ဒီကိုဒီကိုရိရှာဟင်းနည်းနဲ့အကျဉ်းချက်တွေရအောင်ဒုက္ခဖိအောင်ဆိုပြီးပုံစံလေးလုံးဝစဖိတ်ပါတယ်။ဒါလိုချက်ကဇာလို့ဆိုပြီးရလေရအပိုင်တိတ်ဝတီဖုန်နိုးတိတ်ဝတီဖုန်နိုးမနိုဒေခါရောက်တယ်အလားငါမလို့ကစေနိုင်ငလေးတော့အလားဒီ ULA ကဒီပိုင်မလို့ဒီကိုတိုက်ခိုက်နေတဲ့စိတ်ပြေစိတ်တော်မောင်းခံစားရတယ်အရင်ကလေဥစုံမတော်ကပြုတ်ခတ်ပါရဲ့အလားဒီတူကိုညာနေလို့ဖိတ်ကြငါတို့အဆုမဆုပဲဆိုစကားပါရဲ့အရင်ပိုင်ဒိုဒီကလူထုကိုအခက်အခဲအကြတဲ့တွေ့နေခဲ့ပြီး ULA ကိုအပိတ်ပုံချပါနာလူထုကိုအလားစီရင်ဖို့ ULA ကိုမတောက်ခဖို့ဒီဘက်ကအကွက်ဆန်တာဖိတ်ပါတယ်အမှန်တရားဘယ်လိုမျိုးကအလားအပင်းနဲ့ချိန်မိနာလုံးကြီးစွာကြီးထပ်ပြီးလည်းတည်လို့အမျိုးအတူစီရင်အောင်လို့ ULA ရဲ့ဥစ္စာချိန်ဝကြဖို့တဲ့ဒီတူဒီတူကအသက်ဒီဒီအောင်ဒီဒီဘက်ကလှုပ်ဆောင်လာတာတွေကဒီကတော့မဖိတ်တဲ့ကိစ္စပါအခုဆိုကေတချို့မုန်နေတိမှာ CWD ပရဲလို့အစမတန်ဇီတာလာပရိရဲ့ဝေဖို့တော်ထာမရာလို့သတော်တိထွက်ပေါ်နေပါရစရာဒီပါရေရေဖိုက်နေဖို့ဆိုကေနောက်စားတွေကဇာတိဖိုက်လာဖို့ထံပါလေဒီကတော့အာနာဟိရဲ့လုံနိုင်ဆိုပြီးညပိတ်ထားပါဒါဒီတချင်းမစားနိုင်ရောက်တယ်အလားဒီတော့မျိုးမျိုးကိုအကနတီအောင်ဒုက္ခပြညာလေးဖိတ်တယ်အညာသူတို့အတဲအပေတူတီကိုဒီဒုက္ခပြတဲ့သူတို့ဒီပုံလိုက်ပါအစိုးရရဲ့ပုံလိုက်အဲဒီမကောင်းရဲ့လှုပ်ဆောင်မှုမျိုးဆိုတော့ဒုက္ခအလုံးသူတကပါနှုတ်အပ်တာဟုတ်ပါအဲညာအစိုးရတရားရဲ့ပြည်သူကိုအလားအစိုးရနဲ့တာကုန်စည်မှုနဲ့တာစီဝနသာအပိုင်မျိုးစုံနဲ့ကိုပေတူတီကိုဒုက္ခပြရေဆိုပုံရိပ်ကားတို့ကအလားတူသူတို့အနေနဲ့အမေဇက်ကားတွေထံမှာပေါ့ရပစိလာကလေးကျွန်တော်တို့ဒီမှာဓာတ်နေမှာပေါ့လေပေတူတီကတော့အစီအောမကူကားပဲနဲ့အသိဆုံးမှာပေါ့အစီအောမကူကားနေပြီနဲ့အဲကြာမှာရေဒုက္ခတော့ကပေါ့ဘာညာအတွက်အဆုံးဆုံးဇာဖိတ်ပါဘူးလို့ဆိုပြီးပေတူတီကဦးရွေရှေ့အတိုင်းရွေလေးအေးတက်ကိုလာလာဒါငွေကိုဒုက္ခပြလို့နေဖို့မဟုတ်ပါဒါလေးလုံးနေဆိုတာကဒီစက်ကောင်စီအစီအောအဖိုးတီရဖိတ်ပါညာတို့တို့ဒီပေတူတီအဲ့ဒီကြည့်မွန်ပင်းနာကြည့်ရလို့ဆိုတော့သိချပါတယ်ဟုတ်ပါနောက်တစ်ခုကဆရာပေါ်ရဲ့အထက်မှလည်းပါလာပါတယ်မေဖို့မုန်နေကပတုံကဆရာဝန်တယောက်ကိုဖန်တာပရိကေတောက်ကုတ်ကသောဖတ်ဆရာဆရာဝန်တယောက်ကိုလေးဖန်ပြမတရာသံစသည်မှုပုံမတင်တဲ့ဒါရဆွေထားရလို့သိရပါတယ်အခုပဲကျဲမာရစ်ဆရာဝန်တက်တိကိုဖဲစိနေတဲ့ဘွားမှာကဆရာအနေနဲ့ဇာပေါ်ရှံပါလေ
ရခိုင်ဝါရောနိုင်ငံရေးသမားတယောက်ဖိုက်သူဥပိသန်နဲ့စားသွေးမိမ့်မန်ထဆော်ကိုထောက်လောင်းပြလိုက်စွာဖိုက်ပါကောက်တံပရယံအင်းနေရခိုင်ပါသားရေဒီယိုစီဇယ်ကိုအေမာရဲနာလိုက်ပါရယ်